လွတ်လပ်ရေးတော့ပြီးွားမခံစားရပါဘူးဒီလိုမျိုးသူတို့ငါသမင်းနေဆိုတော့ကျွန်တော်လွတ်လပ်ရေးတော့မခံစားရဘူးလုံငယ်ရက်92နှစ်ကလွတ်လပ်ရေးပြည်သူ့ဘာကြီးဗိုလ်ချုပ်အောင်ဆန်းနဲ့အတူတခင်မြဒီတို့ဥပချိုဥရဆက်မန်းပခိုင်ဥပဝင်းဆက်ဆန်ထွန်းဦးအောင်မောင်နဲ့ရဲဘော်ကိုထွေးတို့အာဇာနည်ခေါင်းဆောင်ကြီး၉ယောက်ဟာမတမာသူတွေရဲ့လုပ်ကြံမှုကြောင့်တည်ဆုံးခဲ့ရပါတယ်အာဇာနည်၉ယောက်တည်ဆုံးခဲ့တဲ့ဇူလိုင်လ16ရက်နေ့ဟာမြန်မာပြည်သူတွေအတွက်ဝမ်းနည်းစရာနေ့တစ်နေ့ဖြစ်တယ်လို့ဒီနေ့ကိုအာဇာနည်နေ့လို့သတ်မှတ်ထားတာလည်းဖြစ်ပါတယ်ဖွဲ့ကိုင်းအလွမ်းနေတဲ့မှန်ခဲရတဲ့သူရအော်ချောက်ဖြတ်ပြရတဲ့19ဇူလိုင်ရက်စိအမျိုးသားခေါင်းဆောင်ကြီးဦးအောင်စံနေတကွာအာဇာနည်ခေါင်းဆောင်ကြီးများလှုပ်ကြံခံရခြင်းသည်ကျွန်တော်ပြည်အောင်စုကြီးအနာဂတ်ကိုလှုပ်ကြံခံရခြင်းနဲ့ဖြစ်ပါသည်အာဇာနည်နေ့အတွက်မြန်မာတိုင်းငံလုံးမှာအခမ်းအနားတွေပြုလုပ်ကြသလိုခေါင်းဆောင်ကြီးတွေကြဆုံးခဲ့တဲ့မနက်10နာရီ38မိနစ်ရောက်ရင်လဲတမင်းနဲ့ငိန်သက်တာတွေကားဟွန်းတီးတံတွေအဝေါ်ဆွဲတံတွေနဲ့အတူတမင်းနဲ့ဝန်ထဲကြောင်ပြသကြပါတယ်ကျွန်တော်တို့ဒီဗိုလ်ချုပ်ကြီးကိုလာပြီးအလေးပြုရတယ်ဆိုရယ်ရည်ရွယ်ချက်ကတော့ကျွန်တော်တို့ဒီကျောင်းသားသမဂ္ဂဆိုတာလေဗိုလ်ချုပ်ဆက်တင်ပြီးတော့မဖွဲ့သေးခင်ဖြစ်လာမှာမဟုတ်ဘူးဗျအဲ့တော့ကျွန်တော်ဒီနေ့ကိုကျွန်တော်အကုန်လုံး20နှစ်တိုင်းလဲကျွန်တော်လာပြီးတော့ကျွန်တော်ကာဝရပြုကြတယ်19ဇူလိုင်လို့ပြောလိုက်တာနဲ့ဆိုတာတော်တော်ကြီးကိုကျွန်တော်တို့ဘယ်လိုပဲဖြစ်ဒီမိဘပြည်သူတွေကလည်းကျွန်တော်ဝန်ထဲရနေတနေပဲဖြစ်တယ်ဗျ။ចောင်းသားရေတည်တဲ့နိုင်ငံနဲ့အချင်းကနိုင်ငံတွေတော့မတိအောင်လို့လှုပ်ထားတယ်ရှိတယ်။နောက်ဒါတွေចောင်းသားတွေပို့ပြီးတော့တိလာအောင်။ဟိုကပို့နေပြောရင်အာဇာနည်နေ့ဆိုအာဇာနည်ကတော့လူတိများတယ်။ဆိုတော့7 July ဆိုတော့ရှိမယ်ဗျာ။တမကចောင်းသားဆောင်ចောင်းသားတမကဆောင်ဖောက်ခွဲခံလိုက်။ဘာကြောင့်ဖောက်ခွဲခံရလဲ။တမကတွေကဘာအတွက်တောင်းလဲ။ဒါတွေကြောင့်ចောင်းသားတို့ပို့ပြီးတော့ကြည်ကြည်ပြန့်တိလာ။နောက်မတိရဲ့ចောင်းသားတွေအပြင်ပြင်ပါဒီပြည်သူတွေတိလာအောင်အဓိကကျွန်တော်တို့အားရလုပ်ပါတယ်။ဇူလိုင်16ရက်နေ့ဆိုရင်အာဇာနည်ခေါင်းဆောင်ကြီးတွေကိုရည်ညွှန်းတဲ့တချင်းတန်တွေကလည်းနေရာအနှက်မှာလွင့်ပြန်လို့နေပါရဲ့ရုံးကြီးရုံးကြီးအချို့နေရာလာတော့ရဲခန်းဆောင်ပါလို့ရဲဒုက္ခဝေဒဟိုးတန်ရဲကလေးတွေကိုအာဇာနည်ခေါင်းဆောင်တွေရဲ့စိတ်ဓာတ်တွေကိုအတူယူကြဖို့လဲသင်ကြားလေးရှိကြပါတယ်ကတမိုင်းကြောင်းတွေကကလေးတွေကမသိတာတွေကရှိလာကြပြီလေအာဇာနည်နဲ့ဆိုင်စာကုန်းတွေရေခန်းတော့ကလေးတွေကတမိုင်းကြောင်းအားနေတဲ့ခါကျတော့သူတို့မဖြေနိုင်ကြဘူးအဲ့တော့သူတို့ရဲ့ပြင်မှာသူတို့ရဲ့ကိုယ်ပိုင်ဘူသူတာလည်းရမယ်ဒီတမိုင်းရဲ့စိတ်ဓာတ်ကိုလည်းပြန်ပြီးတော့သူတို့စိတ်ဝင်စားလာအောင်ဆိုပြီးတော့ပေါ့နော်ဆရာမတို့ကတရားမျိုးဒီကလေးတွေကိုခေါ်လာပြီးတော့ဘူသူတာလိုက်ပြီးတော့ပြပေးတဲ့ဆိုတဲ့ပုံစံမျိုးပါတနိုင်ငံလုံးဗိုလ်ချုပ်ကိုကြွဆုံးလို့ဝန်းနေကြရနေဗိုလ်ချုပ်လို့အတုခိုးဖို့နိုင်ငံသူရဲ့ကောင်းသားပြည်သားဖို့အတွက်အတုခိုးတင်ပါတယ်။နောက်ကဗိုလ်ချုပ်ပြတိုက်တွေဖွင့်ထားဖို့ရေဗိုလ်ချုပ်ဘလို့နေရဘလို့ထိုင်နေဆိုတာတွေသိထားဖို့အတွက်ကောင်းပါတယ်။အာဇာနည်နေ့အထိမ်းအမှတ်လာရောက်ကာရဝပြုတဲ့ဦးခင်မြင့်ကတော့လွတ်လပ်ရေးရတာကြာပြီဖြစ်ပေမဲ့လွတ်လပ်ရေးအသည့်အဝင့်တွေကိုအပြည့်အဝမခံစားရသေးဘူးလို့ရင်ဖွင့်ပြောပြခဲ့ပါတယ်။ဗိုလ်ချုပ်ဆွမ်းဆောင်နေတဲ့အချိန်မှာကြဆုံးသွားတဲ့အတွက်19ဇူလိုင်လို့ပြောရင်ကျွန်တော်တို့ရင်ထဲမှာဝမ်းနည်းရပါတယ်လွတ်လပ်ရေးတော့ပြီးွားမခံစားရတယ်ပေါ့ဒီလိုမျိုးသူငါသမင်းနေဆိုတော့ကျွန်တော်လွတ်လပ်ရေးတော့မခံစားရဘူးဖြစ်စေခြင်းနဲ့တိုင်းပြီးခုလက်ရှိနေတာမဖြစ်လာသေးပါဘူးတမျိုးနိုင်ငံအတွက်လွတ်လပ်ရေးကိုရအောင်လုပ်ပေးရတဲ့အတွက်ဗိုလ်ချုပ်ကိုလေးစားသောအားဖြင့်လာရောက်ပြီးတော့ဟိုဟာအလေးပြုခြင်းဖြစ်ပါတယ်တကယ်လည်းဗိုလ်ချုပ်ကိုမိကျင်မိပါတယ်ဒါပေမဲ့သူကန့်တရားအရာပဲပေါ့နော်ဗိုလ်ချုပ်ကဟိုပေါ့တမျိုးနိုင်ငံအတွက်ဟဲ့ဟိုပါလွတ်လပ်ရေးကိုလည်းရစီရခဲ့တယ်အဲ့ဒီအတွက်ဗိုလ်ချုပ်ကိုအရန်လည်းကျေးဇူးတင်မိပါတယ်